chema shire ya po ma winyin soga anang jine re no anang jine re amyotami tiyao chiang satanist pitwari amyotami tiyao chiang wo chema pyo pya me namen ga ro chema turo le namen ma pho bu so ro namen ga ma pyo ba bu Rebecca Brown ziya chema tu sa o go video audio ne chema na thong ma re Rebecca Brown so ra Dr. Rebecca phit de tu ga di US nai nga ma tu ga physician phit de edi siya we ma ji ga se yong ma tu alou lou de a kha ma ba twi le so lo shi yin tu se yong ma surgery lou de sai tu ga surgeon tiao so ro surgery lou dai ma phya shin ga tu myet si ko phwin pya pi ro di luna ri ye be ri ma winyin so ri ko tu myin ya da phit de နော်သူတို့အသက်ကိုယူသွားပြီးတော့ခေါ်သွားတဲ့ဟာတွေသူမြင်တယ်ဒါသူဘာမှမလုပ်နိုင်ဘူးနော်ဆိုတော့အဲ့ဒီအချိန်မှာသူကဘာလုပ်တယ်လဲဆိုတော့ဘာပဲဖြစ်ဖြစ်ပေါ့နော်ဒါတွေနဲ့နောက်ပိုင်းမှာသူအလုပ်ကိုထွက်ပြီးတော့စန်းစာဖတ်ဆုတောင်းပြီးတော့သူလိုက်ရှာလာတယ်တနေ့ကျတော့ခုနပြောတဲ့ Satanist အမျိုးသမီးကိုသူကနေပြီးတော့ဝိညာဉ်ဆိုသူစစ်ထဲကနေအများကြီးနေအတိုင်းအများကြီးသူနင်းထုတ်ခဲ့အဲ့ဒီ Satanist ဖြစ်လာတဲ့အမျိုးသမီးကဘာဖြစ်လဲဆိုရင် तू ဖျားချောင်းသွားတဲ့အခါမှာ rejection သူကခံစားရတယ်ဘယ်သူမှငါမချစ်ဘူးဆိုတဲ့စိတ်နဲ့သွားတော့တယောက်တည်းနေတယ်ဒီလိုပဲငင်းငင်းငိုင်ငိုင်ဆိုတော့အမအမျိုးသမီးတယောက်သွားတယ်စာတန်အသုံးပြုတဲ့ဖျားချောင်းမှာအခိုင်းစေလုပ်တဲ့အမျိုးသမီးတယောက်သွားပြီးတော့အဲ့ဒီအမျိုးသမီးကဘာပြောလဲဆိုရင်လာလေးမင်းမအဖော်မရှိဘူးလားငါနဲ့အဖော်လုပ်ရအောင်ဆိုပြီးတော့အဖော်လုပ်ပြီးစာတောက်တွေလည်းသွားတယ်ဖျားချောင်းလည်းသွားလိုက်ပါလိုက်နေအမှန်ကသူကဒီ illuminati society ကနေသူ့ကိုလွတ်လိုက်တာဖျားချောင်းတချောင်းစီမှာသူတို့က assignment ရှိတယ်ဆိုတော့လွတ်လိုက်တော့အဲ့ဒီမှာငင်းငင်းငိုင်ငိုင်ရှိပြီးအဖော်မရှိတဲ့လူကိုသူတို့ကအဖော်လုပ်ပြီးတော့ဖမ်းဖို့အဲ့ဒီမှာပဲထိဖြစ်သွားလဲဆိုတော့သူတို့လူဒီ US နိုင်ငံမှာတနေရာမှာသူတို့ကဟိုကလူသားနဲ့ရစ်ပူဇော်တဲ့နေရာရှိတယ်ဘိုဟေးဗျာဆိုလားအဲ့ဒီနေရာမှာเนาะအဲ့ဒီနေရာရောက်သွားတဲ့အခါကျတော့သူ့ကိုခေါ်သွားတယ်အမှ retreat ရှိတယ်ခရစ်ယာန်တွေဆိုပြီးတော့ညာပြီးတော့သွားလိုက်တော့အဲ့မှာ3ရက် retreat လုပ်တော့အဲ့ဒီ Satanist priest ကနေရစ်ပရောဟိတ်ကနေလူခလေးငယ်လေးတွေကိုတတ်တယ်အသွေးကိုတောက်တယ်ဒါမျိုးတွေလုပ်သူကလုံးဝအသေးရပြီးတော့သူထွက်ပြေးဖို့လုပ်တဲ့အခါမှာမထွက်ပြေးခိုင်းဘူးအဲ့ဒီနေ့မှာသူ့ကိုဘာလုပ်တယ်လဲဆိုရင်သူ့ကိုဆက်ကပ်ဖို့ရန်အတွက်သူ့ကိုအကြည့်ကျဲခိုင်းတယ်အရှိမစက်ကတဲ့တွန်းတဲ့သူကမလို့ချင်ဘူးဆိုတော့အသင်းအတ္တမတွန်းတယ်စာတန်လည်းပေါ်လာတယ်အယားလှပတဲ့လူပြိုလိုပေါ်လာတယ်နော်အမှသူအဲ့ဒီမျိုးတမိကမလို့ချင်ပဲနဲ့သွေးကိုဖောက်ပြီးတော့အဲ့ဒီမှာစာတန်စီမှာဆက်ကရတယ်သူ့ကိုဖြောင်းပြတယ်ကြည်စားနင်းယေရှုစီမှာဆုတောင်းနေတာခုထိဘာမှမရဘူးငါစီမှာလာလိုက်မင်းကငါအကြီးကျယ်ဆုံးအခမ်းအနားဆုံးတကောအရှိဆုံးနဲ့ငါလှုပ်ပေးမယ်ဆိုပြီးတော့โอ้วินิซอดิทัดกัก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 ล่ะတော့သူကအညစ်ဆုံးမှသူ့ကိုတင်လိုက်တယ်စာတန်ရဲ့မိမအနေနဲ့ဒီ US နိုင်ငံသူဖြစ်သွားတယ်เนาะအမကျွန်မပြောပြချင်တယ်အဲ့ဒီမှာအဲ့ဒီအမျိုးသမီးကတလားတကောချီပြီးတော့เนาะအဲ့ဒီလူတက်ကုန်းမှသူအလုတ်လုတ်တယ်ဒီပူဇော်တဲ့နေရာမှာပေါ့တော့အလုတ်လုတ်တယ်နောက်ဆုံးမှသူပါသွားတာဖြစ်တယ်ပါသွားပြီးတဲ့အခါမှာတနေ့ကြတော့မှเนาะအဲ့ဒီကြားတဲ့ဒီတနေ့ကြရင်ကျွန်မပြန်ပြောပါမယ်အနေကြတော့မှသူအဲ့ဒီထဲကနေလွတ်ချင်တာမဟုတ်တော့ဘူးသူကအယံကိုအစင်မြင့်ပြီးတော့စိုက်တနစ်ထဲမှာတကဘာလုံးမှသူအစင်မြင့်ဖြစ်သွားတဲ့အခါမှာသူကမလွတ်ချင်တော့မသွားချင်တော့ဘူးမသွားချင်တော့ဘူးဘာဖြစ်လို့ဆိုတော့သူအကောင်းဆုံးမှသူနေရတယ်ပြန်သားလို့ရတယ်သူကြိုက်တယ်လို့နေလို့ရတယ်ဆိုတော့တနေ့ကျတော့သူ့အတော်ကိုတတိယလို့သူ့အတော်ကိုတတိယလို့သွားရှာပြီးတော့ဆိုတော့သူ့အတော်ကတအားဆုတောင်းတဲ့လူဖြစ်တယ်ဖခင်เจ้าမှရှိတော့သူဖခင်เจ้าကိုရောက်လာတာအဲ့ဒီစိုက်တနစ်အမျိုးသမီးကဖခင်เจ้าမှနောက်ဆုံးမှထိုင်တယ်ဆရာကြီးကခေါ်တယ်မင်းဆုတောင်းအတခေါ်မှလာမလားဆိုမလာဘူးလို့ပြောတာနဲ့အဲ့ဆရာကြီးသူ့စီတဲ့တဲ့တော်ပြီဆုတော်တောင်းပေးတဲ့အခါမှာ deliverance ဖြစ်ဖို့သူကဟိုဖြစ်လာတယ်အမဝိညာဉ်ဆိုးတွေကပါထွက်ပြေးထွက်ပြေးဆိုသူထွက်ပြေးလို့မရတော့အဲ့ဒီကနေအဲ့ဒီနေရာကဒေါက်တာ Rebecca Brown ရဲ့ဖျားကြောင်ဖြစ်နေတဲ့အခါကျတော့သူကသူ့ကိုခေါ်သွားပြီးတော့နေတိုင်းနေတိုင်းသူ့ကိုဝိညာဉ်ဆိုးနင်းထုတ်ပေးတယ်ထောင်တောင်းမကတော့ဝိညာဉ်ဆိုးသူ့ထဲကနင်းထုတ်တယ်နော်နောက်ဆုံးမှာအဲ့ဒီဝိညာဉ်ဆိုစာတန်နဲ့စာတန်ကိုယ်တိုင်ကသူ့ကိုမိမအနေနဲ့ယူထားတာဆိုတော့လိုက်တယ်ဈေးယုံရောက်တယ်သူ့ကားတွေဖြစ်စီးတယ် accident ဖြစ်တယ်အကျင့်ကျင့်ဖြစ်တယ်သူကနောက်ဆုံးမှယေရှုနောက်ကိုပဲသူကလိုက်တာဖြစ်တယ်ဒီအမျိုးသမီးလေးကဘာဖြစ်လို့စိတ်တန်နစ်တဲမှာဒီလောက်ဝင်သွားရလဲဆိုရင်သူက rejection ထိသွားတယ်သူစိတ်ဆိုးလို့နော်သူ့ကိုသူမချေနပ်ဘူးအားမရဘူးဖြစ်သွားတဲ့အခါမှာစာတန်ရဲ့ကြော့ကွင်းထဲကိုသူကဝင်သွားတာဖြစ်တယ်
Mimi koko ama ya yin, lololé ne sakan sadan ye chok kwen tema win dwame. Mimi koko condemn yin, lololé ne sadan ga apji lo po yan, ho dwame. No? Oh, chizan chizan chiba on dia, di drug lego lo la yin, di mui si wale ne min pyo dwame are. Chizan, that's when kana me dwame. Eh, sele gale tau ba o, kairi gale, oh, mimi koko. No, mea tiyao tebe kwa apua mama shida, arari lame. Atane miyai lam. Oh, diyao chane ne, like, oh, ni malai bal, oh ni tak kah mabi bibe, batu le nak kah mal, oh ni ngah segarau mabi bibe, matu ni le, sen nilai matu dah busu deh segari lara me, no, dah ngah bea ni la, cekang si so cengah ni la, macam na cengah ni lara pide, no, dah cah winnya so go aceh ma pine, lama pine, tu do de lana me ayago pay, macam na cini mi babu mama macam na lo, ni amari pun mama macam na lo, di lo lai macam kuwe show ne. Tegasnya, dia tu cakap, di kene di ayari, alungu, koko, makhluk lain ni ha, koko makhluk yang mana, tu debago makhluk bah, lalai bah, piat ekintai makhluk lu cinci deh, hallelujah, lalai bah, aku lungu lalai bah, biar Yesus hau deh lalai bah, ho mewah tapi ada lolo deh dia mewah tak apa, ngaco belolo deh, ngapa bawa dia siang lolo deh, piat mana ni, koko bawa aku kau, aku lop piat lop beri, piat ekintai aku tua. No, piada kini sih gua tua. Ye syukur ya kak, kemia gua tadi cide. Piada kini ngacam aku di laut kau ni, tu sih gua tua. No, sana ye le tegu bayau ni. Nenek le patoh ini dah kucing cing pian le lah ba. Cita mesir le pian le lah ba. Pian sih ngah, cama aku tadi cide. Cama aku nangtau ya, bi tu sih gua cing katanya. Pian sih ngah cama aku tangguh cara apa pare. No, jini datang dari awal sih dah. No. ใส่มาโซบุยันตัดที่ทำไหมใส่โซลาบิโซยิ่งพิเศษไรบ้างเนาะพิเศษมันอู้ตามยามพิเศษบ้างแต่ช่วงกระดาษก็พิเศษแต่เนาะอ้าวมันโปรเซสโซเมดาส่วนโซปิดอ่ะเนาะดัดเทมมาพิเศษเนี่ยยามพิเศษไรตัวเนี่ยเนาะที่เราพยายามจะเขียนเล็กตัวเป็นสุดตามพิเศษไรดัดส่วนสัตว์มาเว็บบู